ြစ်သွားရင်မိုက်ပေါ်မှာကလေးကတော့တိတ်တယ်ရင်တွေဟာကျမနေရာမရှိတော့တော့မကယ်နိုင်ဘူးလို့ပြောမတတ်ဘူးလေပါဇက်ကနေ။ဟိုသားသမီးမွေးထားပြီဆိုမကျွေးနိုင်လို့ရိုက်တက်လို့မှမရတဲ့ကိစ္စ။ဟုတ်တယ်မလား။ဖြစ်တဲ့သူတွေကလည်းဟိုသူတို့ရဲ့ဥမာကအကြောင်းမျိုးမျိုးပေါ့နော်ပတ်ဝန်းကျင်လုံးဝအတိမခံနိုင်တာတွေအဲ့လိုမျိုးစွန့်ပစ်တဲ့ကလေးတွေကောက်တယ်ဆိုရင်မဲ့ဒီကမှကလေးတွေရာကြီးထောင်ကြီးဖြစ်ပြီးတော့လူရှင်တွေအများကြီးလာတဲ့ဟာမျိုးမှဖြစ်ချင်တာမဟုတ်ဘူးကလေးတွေစွန့်ပစ်မှုတွေရော့ကြပြီးတော့တကယ်ကိုမိခင်နဲ့ကလေးနဲ့မိသားစုနဲ့နေနေကြပါစေလို့ဆုမွန်ကောင်းတောင်းပေးပါတယ်ကလေးနဲ့ပတ်သက်တဲ့အလုပ်တွေမှာလုပ်ပေးခြင်းတဲ့အခါကျတော့ကလေးကြီးအသက်ချောင်းကျတာပေါ့နော်ဟိုပြီးလို့ရှိရင်လည်းဒီတိုင်းမဲ့မမဟိုအလူရှင်ပေါ်မြန်လာတဲ့အချိန်ကျလို့ရှိရင်လည်းမမူချုပ်ဖွင့်မယ်ပြီးလို့ရှိရင်ကလေးတွေအတွက်ဒီကိုယ့်ရဲ့မွေးထားတဲ့ကလေးတွေမှာမဟုတ်ဘူးနော်ပတ်ဝန်းကျင်မှာရှိတဲ့စေမကုတနိုင်တဲ့ကလေးတွေအတွက်မစေကန်ဆောင်မယ်ဒီစေကန်နေစေရုံမအဲ့လိုမျိုးဒီမှာလုပ်ဖို့စဉ်းစားထားတယ်ပေါ့နော်ဆိုတဲ့အခါကျတော့ဒါအမကလေးတွေဘာကြောင့်မှကလေးတွေမှာဘာလို့ရွေးပြီးကဲပေးတာလဲဆိုရင်သူတို့ကအနာဂတ်တွေအများကြီးရှိတယ်လေအဲသူတို့မှာရှင်သန်မှုတွေအများကြီးရှိတယ်သူတို့မှာအိမ်မက်တွေအများကြီးရှိတယ်သူတို့ကျမ်းမာသွားပြီဆိုတော့မသူတို့တွေဒါတကယ်ကိုလူတော်လူကောင်းတွေဖြစ်မှာဆိုတော့မတို့နိုင်ငံကြီးကအရန်နှပ်ပါသွားမှာအဲအကြောင်းအနာကက်ကက်ပန်းလေးတွေကိုမှပြုစုပြောင်းထောင်တဲ့အနေနဲ့ကလေးတွေကိုကယ်ပေးတာပေါ့နော်ဆိုတဲ့အခါကျတော့ကိုယ်ကလေးမှကိုယ်မွေးစားဖြစ်တဲ့ကလေးမှမဟုတ်ဘူးပတ်ဝန်းကျင်မှာရှိတဲ့စေဝါမကုသနိုင်တဲ့ဆေးရုံပါတဲ့ကလေးတွေကိုလည်းအမကြောင်းထားပေးဖို့အစီအစဉ်တွေရှိတယ်ပြီးတော့အဲ့ကလေးတွေအတွက်ကျမ်းမာရေးအဓိကတော့ကျမ်းမာရေးပေါ့စေကံလေးအမဂေဟာပေးမှာအမမေးကြီးကွက်ကလေးရတယ်ဆိုရင်စေကံလေးမှာဆောက်ပြီးတော့အမကုသိုလ်ဒါနလေးလှုပ်သွားဖို့လည်းအစီအစဉ်ရှိတယ်အမငယ်ဆိုရင်တော့ဒါကလေဟိုဘယ်လိုပြောသူများတွေကအမတို့တရားလှုပ်တယ်ဆိုတာဒါအခုနောက်ပိုင်းမှလူတွေသိလာအရင်တော့ဆိုလို့ရှိရင်ဒါအမကုဘတာကိုပဲဟိုကိုယ့်ရဲ့စေတနာပေါ့နော်ကိုယ့်ရဲ့စေတနာနဲ့ကိုကနိုင်တလောက်ကဲမယ်ဆိုတဲ့စိတ်မျိုးနဲ့အမလိုက်ပြီးတော့လှုပ်ပေးနေဆိုတဲ့အခါကျတော့အမငယ်သာဆိုလို့ရှိရင်ဒါကအမြေနေရကောင်းကောင်းကလေးအတွက်အမအခုထားတဲ့နေရာဆိုကြည့်ပါလားအခုကလေးကိုကဲဟုတ်ပြီကိုနေရာမရှိဘူးကွာအခုကလေးပြတ်သွားတယ်မကန့်နေဝင်ရဲအကူတချင်နေသူကကလေးဆိုရင်ကို့ဘက်တတိရတော့ဆိုတဲ့အခါကျတော့ကလေးပြတ်သွားရင်မိုက်ပေါ်မှာကလေးကတော့တွေ့တဲ့ရန်တွေဟာကျမနေရာမရှိတော့တော့မကန့်နိုင်ဘူးလို့ပြောမတတ်ဘူးလေပါဇက်ကနေအဲ့တော့ကိုနေရာမရှိရင်ကိုလူကြီးတွေပြန်ထွက်အိတ်ဒါပဲပေါ့အဲ့ဝန်ထမ်းတွေဆိုလည်းအပေါ်တက်အိတ်အပေါ်မှာအခုနေရာမရှိရင်ပေါ်ကနေအပေါ်မှာတက်ထားတယ်မရှိတော့တာမှာဒါကတော့ကိုကနိုင်တော့ကဲပေးရအောင်ဆိုတဲ့အခါကျတော့ဒီလိုမျိုးပေါ့ဟိုဘသူထောက်ပတ်မှမပါပဲနဲ့ကိုယ့်အကူရုံးကန်တာအခုချိန်ဒီလဲကိုယ့်အကူပဲရုံးကန်အလူရှင်တဲ့ကျေးဇူးတွေနဲ့ကိုယ့်အကူရုံးကန်ရဆိုတော့ဟိုအမှန်ငယ်ဆိုတော့ဒါတွေကအားလုံးကကိုယ့်အတိတိတရားနဲ့လောက်ရမယ်ဆိုရင်တော့ပို့ကောင်းတာပါမောင်လေးရဲ့ဟုတ်တယ်မလားထောက်ပတ်နေအများကြီးနဲ့ဟဲ့လားဒီကလေးဒီလိုကလေးတွေကယ်ဖို့အတွက်ကိုနိုင်ရဲ့နေရာတိတိမှာအဲ့လိုမျိုးလေးလုပ်ပေးရင်တော့ကောင်းတာပေါ့ဟိုတနည်းအားပဲမှဟိုအင်တာဗျူးတခု MC ကအင်တာဗျူးလေးမှပြန်တွေ့တော့မှအဲ့ဒါလေးကြည့်ပြီးတော့လေအဲလူလဲစိုက်ပုံနဲ့ခောက်တာတော့ပြောရမှာပင်ပန်းတာများပြီကိုလဲအဲ့ဒါကြည့်ပြီးနေထိုင်မျက်ရည်ကြာငိုလာလာညာ7နိုင်လာတို့ဘဟို Facebook ပြန်သုံးတဲ့ခါကျအဲ့ဒါလေးပြန်တွေ့တော့အဲ့တုန်းကအဲ့ဂေဟာကိုပြောင်းပြီး၄ရက်အတွင်း၄ရက်အတွင်းအင်တာဗျူးလေးလာရိုက်တာအဲ့တုန်းကဆိုလေအမကြည့်နေသားအမရဲ့ကလေးကအကုန်လုံးဒီလိုအရွယ်လေးနေအာဘုစုကြီးလေးတွေနဲ့လေဘုစုကြီးလေးတွေမှာမှာဟိုပခတ်တရအိမ်ပြောင်းခါစားဆိုတော့ပခတ်တရလက်ထားစရာနေရာမရှိအိမ်မှာအဲ့တော့ကလေးက22ယောက်ပဲရှိသေးတယ်။ထားစရာနေရာလည်းမရှိဒီကလေးဟာပြောင်းလာဖို့ဆိုရင်ခုမှပတ်စံမရှိတော့အဲဟိုလူစီကချီပါအောင်အဲဟိုလူကိုကဲပါအောင်အဲ့ဒါမှတငယ်ချင်းတွေဆိုလည်းဟဲ့ငါ့ကိုနည်းနည်းတော့ပြေးပါအောင်အဲ့အဲ့လိုမျိုးတွေနဲ့မှပြောင်းလာတာဘာပတ်စံမှမရှိအဲ့လိုကနေမှအခုတဖြည်းဖြည်းတို့လူတွေဖြစ်လာတယ်ဖြစ်လာအဲ့အဲ့လေးကြည့်ပြီးကဘာမှမဟုတ်ဘူးဝမ်းတာလည်းမဟုတ်ဝမ်းနဲ့လည်းမဟုတ်ဘူးလို့ပြောမှလည်းပြင်ပန်းခဲ့တာကိုကြည့်ပြီးတော့လေအဲ့ဒီအချိန်မပြောပြတတ်ဘူးလားအဲ့ကြည့်ပြီးမျက်ရည်လေးကြာအဲ့ငါလည်းယူသွားပြီလားမသိဘူးပေါ့ပြင်ပန်းခဲ့ရတဲ့ဟာကိုလေအမအလူရှင်နေရှိနေတယ်အမရှာဖွေကြွေးပင်းနေမယ်အဲအလူရှင်နေပန်းသွားတယ်မပြောကောင်းဘူးဆိုကောင်းပေါ့ရှိတဲ့အခါကျရင်လည်းအမကဒါအမအကောင်ကိုမွေးတာကိုအခုမှကိုသားသမီးမွေးထားပြီဆိုမကြွေးနိုင်လို့ရိုက်တက်လို့မှမရတဲ့ကိစ္စဟုတ်တယ်မလားဆိုမကြွေးနိုင်တဲ့အခါကျရင်တခြားမိပါမယ်အကြောင်းပို့လို့မှမရတာကိုသားသမီးရဲ့ထေကိုကမွေးစားထားတာလေဆိုတဲ့အခါကျဒါတွေအကုန်လုံးအမကောင်းမှဖြစ်တဲ့အတွက်ဒါကတော့ကိုသားသမီးရဲ့ဇလန်းကိုကိုကဆုံးအောင်ဆက်ရှောက်မှာပဲဒီကလေးမွေးဖို့အလုပ်ကိုမှဆုံးဖြတ်ချက်ချလိုက်တာအဲ cherry ဖြစ်တဲ့ကလေးလေးမျိုးကနေသူတို့ကြည့်ပြီးမှဆုံးဖြတ်ချက်ချလိုက်တာဆုံးဖြတ်ချက်ချလိုက်ပြီးတဲ့အချိန်မှာနောက်ပြန်ဆုံးလို့မရအောင်ဆိုတာလည်းသိတယ်။ဒါပေမဲ့အဲ့လိုဆုံးဖြတ်ချက်ချဖို့တတိရှိလိုက်တဲ့အချိန်မှာအကုန်မေ့ွားအဲ့မိခင်ဖြစ်တဲ့သူတွေကတော့ပြောတတ်ဘူး။ဒါမိန်းမတယောက်ရဲ့မိခင်စိတ်ပေါ့နော်။ဆိုတဲ့အခါကျတော့ဒီကလေးလေးကိုထားဖို့နေရာမရှိတော့ကလေးလေးပြိုက်ပြီးတော့တဘာဝတရားကြီးသားဆရာတော့
ငါနေပြီးတော့မှအမောင်နေရပြီအဲ့ဒါအဲ့ရနေပြီးတော့မှခံသွားတော့လုံးမရှိရှိမရှိရှိအာကိုကအဲ့လိုနေတဲ့ခါကျတော့ကောင်းမှုကုသိုလ်လုပ်တဲ့အတွက်ကြောင့်ဟိုဟိုလောက်ကောင်သူ့အတူတော့အဆင်ပြေပြေလာတာပေါ့နော်ဖြစ်တဲ့သူတွေကလည်းဟိုသူတို့ရဲ့ဥမာကအကြောင်းမျိုးမျိုးပေါ့နော်ပတ်ဝန်းကျင်လုံးဝအတိမခံနိုင်တာတွေမျိုးစုံရှိတဲ့ခါမှာသတင်းကမှားတာအမှမဲနဲ့ပြောလို့ပေါ့အဲ့လိုမျိုးစိတ်တွေလည်းရှိရင်ရှိမှာပေါ့လေအော်ဝန်တာတော့မောင်လေးရေကိုယ့်ရဲ့စီနီယာတွေဟလာဥကျော်သူတို့လိုမျိုးစီနီယာတွေပြီးတဲ့ခါကျတော့ဟိုအများကြီးတော်တဲ့သူတွေကကိုယ့်ပုံမှာအတိမတ်ပြုတယ်ချီကျူးတာထက်အတိမတ်ပြုတဲ့ဟာလေးကိုဆိုရင်ဟိုကိုယ်ပင်ပန်းရချုံနဲ့တယ်အော်ကိုကစေတနာမေတ္တာရဲ့အပြည့်ဝနဲ့ကိုယ့်ရဲ့မင်းသမီးဆိုတဲ့ဂုဏ်ဘုတ်ကိုလည်းဘေးကိုချပြီးတော့ကိုယ်လှုပ်တယ်ဟလာပြီးတဲ့ခါကျတော့အဲ့လိုမျိုးလေးမှဟိုကိုယ့်ရဲ့ပင်ပန်းနာလေးကိုအတိမတ်ပြုတော့ဝန်တာတာအဲ့ကြောင့်အမရဲ့ပို့စီမှာဆိုဥကျော်သူအောက်ကနေငဲနဲ့တာလို့ခေါ်တယ်အမကလည်းသူပြောတယ်တွေ့လို့ရှိရင်လည်းသူကအမကိုပြောတယ်သူကအမေဟိုလူတိုင်းကလေဟိုဥကျော်သူတို့လှုပ်တယ်လို့ဆိုလည်းအမမလှုပ်နိုင်ပါဘူးသူ့နေရာနဲ့သူဟိုတကယ်ကုသိုလ်ကောင်းမှုနဲ့ပရိတ်တာစိတ်ဓာတ်တွေနဲ့အကုန်လုံးကပေါ့နော်တနိုင်ဝင်ဟိုထမ်းနေကြတဲ့အချိန်မှာတယောက်ကိုတယောက်ဖေးမကူညီပြီးအတိမတ်လေးပြောတော့မှဝမ်းသာတော့အဲ့လိုမျိုးဝမ်းသာဟိုတနေ့ကလည်းအန်တီတယောက်အမစီမလာသူကအမကိုလှူဖို့အဲ့လာတော့အမကရာလည်းရောက်လာတဲ့ခါကျတော့အမကိုတော့သူကပြက်ဆန်လာလို့ဒါအမကိုဖတ်ပြီးတော့ငိုတယ်ဆက်တယ်။မလေးဟိုမကောင်းပေါ့နော်ဆိုတာအော်ကိုကလှူသွားကူညီလို့ဒါမျက်ရည်ကျတာတွေ့ရတယ်ကိုကတွေ့တာလာလှူပြီးတော့ပတ်စံမအောင်ဖက်ပြီးငိုတော့လေအော်သူတို့ဒီကလေးတွေပေါ်မှာပေါ့နော်သူတို့မလုံနိုင်နဲ့သူတို့လည်းကဲချင်မှာပဲမောင်လေးအခုကြည့်နေပြည်သက်တွေအကုန်လုံးကလည်းကလေးဆိုပြတာသူတို့လည်းတယောက်တည်းနဲ့ကဲချင်မှာပဲအဓိကပရိုက်တာလောက်တာဆိုအချိန်ရှက်မယ်ငွေရှိရမယ်အဲ့ဒါဟိုပေးဆက်နိုင်တဲ့ဟာတွေအများကြီးရှိရမယ်ဆိုတော့သူတို့မျိုးမလုံနိုင်တဲ့ခါမှာမားတော့လှုပ်ပေးတဲ့ခါမှာသူတို့ဝမ်းသာတယ်သူတို့လည်းဒီကလေးတွေချစ်တာပဲချစ်တဲ့ခါကျတော့ကိုလှုပ်ပေးနိုင်တဲ့တော့ကိုတို့တွေ့ရင်အဲ့လိုဖက်ဖက်ပြီးတော့ငိုကြရတယ်စိတ်အထက်မှာဝမ်းဟိုစိတ်မကောင်းဖြစ်တာလည်းဝမ်းသာပျော်တာလည်းပါတာပေါ့နော်အော်ငါရဲ့အားလေးတိမပြန်ငါကလေးချစ်တယ်စိတ်မျိုးလေးဖြစ်တာပေါ့အဓိကကတော့လေဟိုကိုကအမကတော့အမကလေးဟိုလူကယ်တဲ့အတက်ကယ်တဲ့အလုပ်ကိုမအားတော့လုပ်တယ်ဒါမဲ့ဟိုနော်ဒီကလေးနဲ့ပတ်သက်ပြီးတော့ဟိုခုလိုမျိုးဆုံးပြတာတွေကြောကြသွားဖို့အမမျှော်လင့်ပါတယ်ပြီးတဲ့အခါကျတော့ဘယ်ကလေးတိုင်းအမလဲအမတို့ကဂေဟာမှာကလေးမများခြင်းအမမှာကလေးတွေအများကြီးကိုအမအဲ့လိုမျိုးစွန့်ပစ်တဲ့ကလေးတွေကောက်တယ်ဆိုရင်မဲ့ခင်ရမှာကလေးတွေရာကြီးထောင်ကြီးဖြစ်ပြီးတော့လှူရှင်တွေအများကြီးလာတဲ့ဟာမျိုးအမဖြစ်ချင်တာမဟုတ်ဘူးကလေးတွေစွန့်ပစ်တာတွေရက်အပြီးတော့လေကလေးတွေစွန့်ပစ်မှုတွေရော့ကြပြီးတော့တကယ်ကိုမိခင်တဲ့ကလေးနဲ့မိသားစုနဲ့နေနိုင်ကြပါစေလို့ဆုမွန်ကောင်းတောင်းပေးပါတယ်ပြီးတဲ့အခါကျတော့ဗောနောဟိုဒီမှာရှိရပြည့်တတ်တယ်လဲဟိုဒီကလေးစွန့်ပစ်တယ်မယ်ဆိုလို့ရှိရင်လဲဟိုစာနာတနာတဲ့အနေနဲ့မစွန့်ပစ်ကြဖို့ရယ်နောက်ခါကျတော့ဥပဒေလဲရှိစေခြင်းနဲ့ပြီးတော့ဒီလိုကလေးတွေအတွက်လည်းဟိုနေရာလေးတွေပြောပြရမှာဘယ်လိုပြောရမှာပြောတတ်ဖို့အဲ့လိုမျိုးလေးပေါ့နော်အေးပြင်နိုင်အဲ့လိုမျိုးလေးတွေလည်းရှိစေခြင်းနဲ့ပေါ့နော်